င်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇွန်လ20ရက်နေ့မှာထွက်ရှိတဲ့သတင်းစာ channel တွေကကောင်းတို့ရရာတွေကိုထုတ်နှုတ်ဖတ်ကြားမယ်အစီအစဉ်ပထမပိုင်းပဲဖြစ်ပါတယ်ဒီအစီအစဉ်မှာကြော်ကိုမောင်နဲ့အတူကျွန်မတူတူအောင်တို့ကတင်ဆက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့မတူတူအောင်ဒီနေ့ပိုင်းများဖတ်ပြပေးဖို့ရှိတယ်ခင်ဗျာကျွန်မဒီနေ့ဖတ်ပြမယ်သတင်းစာကောင်းကြီးပိုင်းကဆိုလို့ရှိရင်ပေါ့နော် The Lady တဲ့မှာပါတယ်နေပြောင်းခံရသူညှို့မှုတူကတိုင်ကြားခြင်းကြောင့်သာသနာရေးပြည်ထောင်စုဝန်ကြီးဦးဆန်းစင်ကိုကျက်သိန်းတရာကျော်အလွဲသုံးစားမှုဖြင့်ဖမ်းဆီးစစ်ဆေးရာဒူးမာရက်စဲဆိုတဲ့တဲ့ရင်။နောက် New Watch မှာပါတယ်အမှန်တကယ်ထောင်ချသင့်ဒီမှာသာသနာတော်ညှို့နှောင်းလှုပ်ဆောင်ခဲ့သည့်ဦးအမောင်နှင့်သာသနာရေးဌာနတို့သာဖြစ်သည်ဟုဆရာတော်ဦးရသူမိတ်ကြား Modern သတင်းစာမှာပါတယ်အစိုးရရဲ့ပြုပြင်ပြောင်းလဲမှုတွေကိုနောက်ပြန်ဆုတ်နေတယ်လို့ပြည်သူတွေခန်းစားနေရဆိုတဲ့တဲ့နေပဲဖြစ်ပါတယ်။ကိုမောင်ရောပါတယ်ကျွန်တော်တို့အောင်ကောင်းကြီးပိုင်းနေဖတ်ပြပြီးတဲ့အခါမှာကျွန်တော်ကတော့ The Voice သတင်းစာမှာပါတဲ့အိတ်အဘော်ကိုဖတ်ပြခြင်းပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါဟော The Voice Daily မှာပါတဲ့အကြံပေးနေအကြံယူဆိုတဲ့ Editor အဘော်ကိုဖတ်ပြမှာပါနိုင်ငံတော်သမ္မတအကြံပေးအဖွဲ့တိုးချဲ့ခန့်ရလိုက်ခြင်းသည်ကြိုးစိုးပဲဖြစ်တယ်လို့ထိတ်တန့်အကြံပေးရောထိတ်တန့်အကြံယူသူကနှစ်ဦးနှစ်ဖက်အရေးကြီးသည်နိုင်ငံတစ်ခုလုံးအနေထားနဲ့ပညာရေးရည်ချိန်မြင့်မားသောအစိုးရအဖွဲ့ဤအရေးသွေးမြင့်မားသောစနစ်တည်ငြိမ်မှုကျင်းသားရသောအမေရိကန်ပြည်ထောင်စုတွင်တမရအကြံပေးများများစွာအဖွဲ့လိုက်ရှိသည်ထို့ထဲတွင်ကမ္ဘာထိပ်သီးပညာရှင်များနေပယ်လိုက်ထိပ်သီးများစွာပါဝင်နေသည်ထို့သို့အကြံပေးအင်အားအရေးသွေးရောအရေးအတွက်ပါကောင်းမွန်သည့်အတွက်တမရခန့်ညံ့ညံ့တက်လာလျင်ပင်ရုပ်ပျက်စင်းမြဲမဖြစ်လာနိုင်ငံအလွန်ကြာဆင်းမသွားမြန်မာနိုင်ငံကဲ့သို့ပညာရေးအခြေအနေလည်းနှိမ်ကြအစိုးရအဖွဲ့မှလည်းစံတော်ဝါးနှင့်အခုအခံတွေကိုကြော်လွန်လုပ်ကိုင်နေရသည်စနစ်ဟောင်းနဲ့လုံးဝဆန့်ကျင်သည့်စနစ်သစ်တို့အကူပြောင်းနေအကြံပေးများအရေးသွေးရောအရေးအတွက်ပါများစွာလိုအပ်သည်တို့ရတွင်အကြံပေးဆိုသည်မှာအကြံဉာဏ်မျိုးမျိုးကိုတင်ပြပြီးအကြံယူသောမူဝါဒချမှတ်သူကထိုအကြံဉာဏ်များအနက်မှရွေးရမည်ဖြစ်သည်အကြံပေးကမူဝါဒချမှတ်သူနားလည်နိုင်မည်စကားလုံးမျိုးနှင့်ရွေးချယ်တင်ပြနိုင်မှသာမူဝါဒချမှတ်သူသဘောပေါက်မည်ဖြစ်ပြီးမူဝါဒချမှတ်သူ၏နားလည်နိုင်စမ်းမှလည်းအရေးကြီးသည်အကြံပေးသို့သိကျင်မှသိမည်နိုင်ငံရေးနိုင်ငံတကာရေးပြည်တွင်းရေးအခြေအနေတွေကိုသိထားသောမူဝါဒချမှတ်သူကအကြံပေးတို့၏အကြံဉာဏ်ကိုသူ၏အခြေခံနှင့်ပေါင်းဆက်ပြီးဆုံးဖြတ်ရမည်ဖြစ်သည်လို့ဒီ The Voice မှာဖော်ပြထားပါတယ်ဒါကတော့တမရဟိုသာသနာ၏အကြံပေးဖွဲ့ဆိုပြီးတော့ထပ်ပြီးတော့ဟိုဂျွန်လာဆက်ရှင်နေရာဖွဲ့စည်းလိုက်တာရှင်ပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီအဒီတာအဘော်ကရေးသားထားတာပေါ့နော်ဟိုနိုင်ငံတကာနိုင်ငံမှာတမရညံ့မယ်ဆိုလို့ရှိရင်တော့မှအကြံပေးတွေကောင်းမယ်ဆိုလို့ရှိရင်နိုင်ငံရုပ်ပြစင်ပြဖြစ်မတော်ဘူးเนาะဒါကြောင့်ဟိုအကြံပေးနဲ့အကြံယူကြမှာဟိုပေါင်းဆက်မှုတစ်ခုခုတော့ရှိရမယ်ပေါ့ကြံပေးရလဲအရေးကြီးတယ်လို့တမရကလည်းအကြံယူတတ်ဖို့လိုလဲဆိုတော့ तू ကဖော်ပြထားတာပါဟုတ်ကဲ့ဟုတ်ကဲ့မတူတော့ဘာများဖတ်ပြခုမလဲဟာကျွန်မအခုက7 day ထဲမှာပါတယ်ဖန်စီထားသောတန်ခါ5ပါးကိုယနေ့လွတ်ပေးဖွယ်ရှိကြောင်းသတင်းထွက်ပေါ်ဆိုတဲ့သတင်းလေးပါပဲပေါ့เนาะဒါတော့ခုလက်တလုံးမှာဖြစ်နေတဲ့တန်ခါတော့5ပါးကိစ္စပဲပေါ့เนาะဆရာတော်၅ပါးကိုတဲ့ပြန်လွှတ်ပေးဖို့ရာရှိနေပါတယ်ရုံထုတ်နေတဲ့ရုံထုတ်တဲ့မနက်ဖြန်ကိုတဲ့လွှတ်ပေးလောက်ပါတယ်တဲ့တရားရုံးအမိန့်နဲ့လွှတ်ပေးမယ်လို့လည်းကြားထားပါတယ်ဆိုပြီးတော့ဒီဟိုအစိုးရအဖွဲ့ကတာဝန်ရှိသူတူက7 daily ရာတဲ့ဇွန်လ19ရက်နေ့ညကပြောကြားခဲ့တာပါเนาะဒါမဟာတန်တိဒုက္ခကြောင်းတိုက်တွင်သတင်းသုံးနေတဲ့အင်္ဂလန်ဆရာတော်အပါအဝင်တန်ခါတော်၄ပါးကိုတဲ့ဇွန်လ17ရက်ညတွင်နဲ့ဖန်စီပြီးဇွန်လ23ရက်နေ့မှာလူဝစ်လေတောင်ဝေမြို့နယ်တရားရုံးတွင်ရုံးထုတ်ကအတင်းအင်းစိန်ထောင်ကိုပို့ဆောင်ခဲ့ဆိုတဲ့သတင်းလေးပါပဲเนาะဒီ ਈ နဲ့ပတ်သက်ပြီးတော့ဆရာတော်ဥပမောခကဒီဦးစင်းတွေကိုတဲ့ညှိကြတယ်တဲ့အစိုးရကလည်းပြန်လှုပ်ပေးဖို့သဘောတူတယ်သာသနာရေးကလည်းသဘောတူတယ်ခိုဘက်ကတန်ခါတော်တွေတဲမှာအချို့ကသဘောမတူကြဘူးတဲ့၅ပါးလောက်ပဲသဘောတူတာဖြစ်နေတယ်တဲ့အဖြေကမထွက်ခဲ့ဘူးဒါပေမဲ့မနက်ဖြန်တော့တန်ဃာတော်တွေပြန်လွတ်မယ်လို့တော့ကြားထားပါတယ်လို့ဥပမောခါကဒီမိန့်ထားတာပေါ့နော်7 day ဆိုတော့ဟုတ်တရားရုံးကထုတ်တဲ့အချိန်မှလည်းလွတ်ပေးရပါမယ်လို့အထင်ကတော့ဆွတ်ဆွဲချက်ကိုမတင်ရသေးဘူးထင်တယ်တဲ့သူတို့အပြစ်မရှိဘူးလို့လွတ်ပေးခြင်းလွတ်ပေးလို့ရတယ်ကိုရှင်းနေမြောက်ကွန်ရက်ကရှင်းနေဦးအေးမင်းကလည်းပြောဆိုထားတယ်ပေါ့နော်ဒါကတော့ဒီနေ့20ရက်နေ့မှရုံးထုတ်တဲ့အချိန်မှပေါ့နော်တန်ဃာတော်တွေလွတ်ပေးမယ်ဆိုတဲ့ချက်လက်ပါပဲလွတ်ပေးမယ်ဆိုရင်တော့ကောင်းတာပေါ့ကောင်းတာပေါ့ဟုတ်ကဲ့ရှင်ခုမတူတူအောင်ဖတ်ပြပြီးတဲ့အချိန်မှာကျွန်တော်ကဒီနေ့ထွက်ရှိတဲ့ Democracy Today သတင်းစာမှာပါဝင်တဲ့ရန်ကုန်နဲ့မန္တလေးတွင်ကိုယ်ပိုင်အကြောင်းအစ်စ်တရားကျော်ရှောက်ထားတဲ့ဟိုကိုယ်ပိုင်ပုဂ္ဂလိကအကြောင်းတွေရှောက်ထားတာများလာတယ်ဆိုတဲ့သတင်းကိုဖတ်ပြမှာပါ2014-2015ပညာသင်နှစ်အတွက်ကိုယ်ပိုင်အကြောင်းအစ်စ်ရှောက်ထားမှုတွင်ရန်ကုန်နဲ့မန္တလေးဒေသနှစ်ခုမှာအကြောင်းပေါင်းတရားကျော်ရှောက်ထားကြောင်းသိရသည်
ရန်ကုန်တိုင်းဒေသကြီးနှင့်မန္တလေးတိုင်းဒေသကြီးတွင်2014 2015ပညာသင်နှစ်အတွက်အသစ်လျှောက်ထားသည့်ကိုပိုင်ကျောင်းပေါင်း100ကျော်ရှိပြီးရန်ကုန်တိုင်းဒေသကြီးမှာ45ကျောင်းနှင့်မန္တလေးတိုင်းဒေသကြီးမှာ89ကျောင်းရှိကြောင်းရင်းထွေးတွင်လိုင်စင်သက်တမ်းကုန်သည့်ကျောင်းများလည်းအသစ်လျှောက်ထားမှုများရှိခဲ့ကြောင်းသိရသည်ဆီယာမာကြီးတို့အနေနဲ့ကတော့ကိုပိုင်ကျောင်းတွေကိုလိုက်စစ်ဆေးပြီးတော့တွေးရှိချက်တွေနဲ့ကိုပိုင်ကျောင်းဖွင့်ခွင့်ပေးသင့်တယ်ဆိုတဲ့ထောက်ခံချက်တွေနဲ့ဝန်ကြီးဌာနကိုပို့ထားတယ်ဝင်ကြီးရုံးကဆုံးဖြတ်ပြီးတော့ဒီကိုပြန်ကြမှထုတ်ပြန်ပေးလို့ရမှာပါဒီလထဲမှာထုတ်ပေးမယ်လို့တော့ပြောထားတယ်ဒါပေမဲ့လမကုန်သေးတော့ပြောလို့မရသေးဘူးဟုအမှတ်3အခြေခံပညာဦးစီးဌာနမှလက်ထောက်ညင်ကြားရေးမှူးဒေါ်ဆွေဆွေလက်ကပြောသည်ဒါတော့ဒီကိုပိုင်ကျောင်းနေပေါ့နော်ရှောက်ထားမှုများလာတဲ့ဖွင့်မဲ့ဟာတွေတက်တန်းကုန်တဲ့ဟာတွေပြန်လျှောက်တယ်ဆိုပြီးတော့ဒီမှာဖော်ပြထားတာပါရန်ကုန်တိုင်းဒေသကြီးတွင်2013 2014အထိကိုပိုင်ကျောင်းပေါင်း58ကျောင်းရှိပြီး2014 2015ခုနှစ်အတွက်တက်တန်းသို့သည့်ကြောင်း44ကျောင်းရှိကြောင်းသိရသည်ပညာရေးဝန်ကြီးဌာနမှခွင့်ပြုမိတ်မကြသေးသည့်အတွက်ကိုပိုင်ကျောင်းလိုင်စင်များကိုချထားပေးနိုင်ခြင်းမရှိသေးကြောင်းအမှတ်3အခြေခံပညာဦးစီးဌာနမှသိရသည်တနိုင်ငံလုံးအတိုင်းအတာအဖြစ်ကိုပိုင်ကျောင်းများစတင်ဖွင့်လှစ်သည့်အချိန်တွင်66ကျောင်းသာရှိပြီး2013 2014အထိ159ကျောင်းရှိနေပြီဖြစ်ကြောင်း2014 2015တွင်ခွင့်ပြုမိကျောင်းရေအတွက်200ကျော်အထိရှိလာမည်ဖြစ်ကြောင်းသိရသည်လို့ဒီမှာဖော်ပြထားပါတယ်ဒါကတော့ဟိုဆိုရဘက်ကနေပြောเนาะပုဂ္ဂလိကအကြောင်းတွေကိုနောက်ပိုင်းအဲ့လိုခွင့်ပြုလိုက်ပြီးတော့နောက်ပိုင်းမှာတစ်နှစ်တည်းတစ်နှစ်ပို့ပို့ပြီးတိုးလာတဲ့တော့မနစ်ကတည်းကဆိုတော်တော်များလာเนาะလူတွေကလည်းဒါဟိုပုဂ္ဂလိကအကြောင်းတွေပညာရေးကိုပို့ပြီးတော့အလေးထားတဲ့ပုံစံမျိုးရှိလာတာဗောလေဟုတ်ပါတယ်ရှင်ဟုတ်ကဲ့ကျွန်မဒီနေ့အခုဖတ်ပြမှာဗောเนาะစံတော်ချိန်သတင်းစာနောက်ကျောပုံမှာပါတယ်ဟိုကတ်တုန်လေးပါဗောဒါကတော့သူဒီခေါင်းပေါင်းဗောเนาะခေါင်းပေါင်းတုံးနေကြကြည့်တဲ့ခေါင်းပေါင်းလေးစောင်းတာဗောเนาะသူကအလီကြက်နေတာဗျာ3 3 4 3နဲ့3 2 4 6 3 3 4 9ဆိုပြီးတော့ဘောเนาะ3 6 4 18ဆိုပြီးတော့တွက်နေပါဘောเนาะဒီအနောက်မှာလူတယောက်ကရောက်လာပြီးတော့ဘောเนาะဆရာကလဲတဲ့ကြီးမအလီကျက်နေရတယ်လို့တဲ့အလီကျက်နေတာမဟုတ်ဘူးကွာတဲ့တခါယူ3သိန်းနဲ့ယူထားတာဘယ်လောက်ရနေပြီလဲဆိုတာတွက်ကြည့်နေတာတဲ့ဒါကသူတို့3သိန်းပဲလက်စာပကွင်းရှိရဆိုတော့ပတ်သက်ပြီးတော့ဘောเนาะရေးထားတာတွေပါတမရပြောထားတဲ့ဇာတ်နဲ့ပတ်သက်ပြီးတော့ဟိုကတ်တုန်ဆရာမျိုးကြီးကဒါလေးကိုဟိုရေးပြီးတာရေးဆွဲထားတာဟုတ်ကဲ့ရှင်ဟုတ်ဂျွန်လ20ရက်နေ့မှာထွက်ရှိတဲ့သတင်းစာချန်နယ်တွေကကောင်းလို့ရရာတွေကိုထုတ်နှုတ်ဖတ်ကြားတဲ့အစီအစဉ်ပထမပိုင်းပဲဖြစ်ပါတယ်။ DBB ကိုကြည့်ရှုအားပေးနေကြသူပြည်သက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။